တနိုင်းတပိုင်းထုတ်လုပ်နေတဲ့ပရင်ပယုတ်စီလုပ်ငန်းအကြောင်းရုပ်သံမှတ်တမ်းကို MCN သတင်းဌာနရဲ့သတင်းတောက်တင်မောင်းထွေးကရိုက်ကူးတင်ဆက်ပေးထားပါတယ်ရှင်။ ပြန် PLC ကကျွန်တော်တာမန်ပြုတ်စီနေမတူဘူးသူကဘာပို့သွားလဲဆိုတော့ပြင်းရဲ့ဂုံတက်တိဖြစ်တဲ့ဒီခန္ဓာကိုယ်ဆဲစီကိုသူကအသက် regenerate အသက်ပြန်ထုတ်ပေးနိုင်တယ်နောက်ပြီးတော့သူကကျွန်တော်တို့ရိုးရိုးပြုတ်စီတဲ့တာတာသူကအနံ့ကောင်းတယ်အနံ့ကောင်းတယ်ပြီးတော့သူကဒီဘက်တီးရီးယားနဲ့မှုရောဂါကိုပြင်းရတရားရာခိုင်တော့နိုင်တယ်အဲ့အတွက်ကျွန်တော်မှုရောဂါ fungus ရောဂါတွေဖြစ်တဲ့ ကျွန်တော်ပွေးဝဲနှင်းခုရားနာဒါတွေကိုသူတော်တော်လေးနိုင်နေတော့တွေ့ရတယ်အစားတော့ကျွန်တော်ဒီပရင်ကြောက်ကိုလုပ်တယ်ပေါ့ပရင်ကြောက်လောက်မှာကျွန်တော်ပရင်နဲ့ပတ်သက်ပြီးလေ့လာတယ် online တော့တွေ့လို့ပရင်ရဲ့ကျမ်းမာရေးကိုအထောက်အကူပြုပုံကိုတော့တွေ့တယ်။ကျမ်းမာရေးအထောက်အကူပြုပုံကိုတွေ့တော့ကျွန်တော်ဒီရာတွေကိုသင်ပေးရင်းပေါ့ online မှာကျွန်တော်အဲ့ချိန်တော့မမနိုင်ငံမှာပရင်ကျောင်းအသိမသိကြလေကျွန်တော် online နေတစ်အခါမဲ့သင်ပေးရင်းဒီရာတွေဒီပရင်ရဲ့အကျိုးဝင်ပုံစာရင်းတော့ကျွန်တော်ပရင်ပြုတ်စီကိုစလုပ်ဖြစ်တယ်။စလုပ်တော့ကျွန်တော်လှူဖို့အတွက်လှူတော့လှူဖို့ဆိုကျွန်တော်ပလင်း ဘူးတရာစထုတ်တော့ဘူးတရာထုတ်ပြီးကျွန်တော် online နေကြော်ညာလိုက်တူချင်တဲ့လူရှိရင်ပြောပါဘူးအဲ့အချိန်မှာဘယ်လောက်ထိဘူးတထောင်လောက်ထိကျွန်တော်ဟိုထုတ်ဖြစ်သွားတယ်ထုတ်ဖြစ်သွားလှူဖို့တော့ကျွန်တော်တို့အရင်နေပါလောက်နဲ့လုပ်ပေးတယ်ကျွန်တော်အဲ့ဒီတူချင်တဲ့လူတွေကျွန်တော်ထုတ်ပေးနေမှာ 2016ထောက်ဖြစ်သွားတယ်။ပရင်ပရင်တော့အစားတော်မှာတော့ကျွန်တော်ဒီလောက်ဝက်ရန်တာတွေပရင်ကတော့ပတိတို့ပါလို့လောက်ဝက်ရန်တာတွေကတော့တုံးတယ်သူတို့ အဲ့ဒီကထွက်တဲ့ဆုံးပစ္စည်းတွေကတော့ဟိုဖြတ်သားတွေကတော့အမှုန်တွေကြတော့ကျွန်တော်တို့အဲထိထိရောက်ရောက်ထုတ်ကုန်အပြည့်အသုံးမချနိုင်ဘူး။ကျွန်တော်ကတော့ဒါပထမအောင်အဆုံးဆံဦးတည်တဲ့ဒီကအမှိုက်တဲရနေရွှေပြန်ထုတ်တဲ့လုပ်ငန်းပေါ့ကျွန်တော်ဒီ recycle တို့ပြရမယ်ပစ္စည်းကတော့အခြေအခဲတွေကျွန်တော်ကုန်ချမ်းတွေကျွန်တော်ဒီစက်နေပေါ့နော်ကျွန်တော်ကတော့ ဆန်းနေကျွန်တော်ဒီဟာလေးအနားလေးလုံးလိုက်တယ်အနားလုံးပြီးကျွန်တော်တခါတန့်စင်တယ်တန့်စင်ပြီးလို့ရှိရင်ကျွန်တော်စကားချပြီးတော့သူ့ဆိုင်နဲ့သူခွဲတယ်ခွဲပြီးဒီဆိုင်လေးတွေဒီပရင်ပရင်အခဲလေးကျွန်တော်ပရင်ကောင်းအဖြစ်ဖန်တီးတယ်ခုနကထွက်လာတဲ့အမှုန့်ကြတော့ကျွန်တော်ဒါရင်စေးဖော်မြူလာတယ်ကျွန်တော်ပြောတယ်လူသုံးကုန်အဖြစ်ကျွန်တော်ပြန်ပြီးတော့ထုတ်ပါတယ်ဟုတ်ပါတယ် ကျွန်တော်အဓိကပရင်ကအဓိကကျွန်တော်ဗာထုတ်တယ်ပရင်ပြုတ်စီတိုင်းရင်းစင်းနဲ့ပတ်သက်တဲ့ကျမရဲ့အထောက်အကူပြုရုပ်စီတော့လေကန်းလေးပြတ်တွေတတ်တာပြောက်ခင်းတဲ့ပရင်တန်လိုက်စီဟောရွှေလင်းစီဒီဟာထုတ်တယ်နောက်ပြီးတော့ဒုတိယလူသုံးကုန်လေးဖြစ်တဲ့ပရင်တန်နှခါဟောပရင်ဆက်ပြပရင်လူရှင် အလားကုန်လေးဖြစ်တဲ့လိုရှင်းတို့ထုတ်ဖြစ်တယ်။နောက်ကျွန်တော်ပရင်အမွှေးတိုင်ထုတ်ဖို့လေလုပ်နေတယ်။
ီပြုတ်စီကကျွန်တော်ကုန်ချမ်းအစသေးချာစီစစ်ပြီးတော့အစစ်အမှန်ရအောင်ကျွန်တော်တို့တချို့တို့ပစ္စည်းတွေလည်းဆက်ရုံကဓာတ်လိုက်ဝယ်တယ်ကျွန်တော်စီတွေဆိုလည်းကျွန်တော်တို့ဒီနှမ်းဆိုင်တဲ့တောင်သူတွေစီကလည်းဝယ်ပြီးတော့ကိုယ်တိုင်ကြိတ်တယ်ကျွန်တော်တို့ဒီဗမာနိုင်ငံမှာတော့ဒီပြုတ်စီဆိုတာအိမ်တွင်းသုံးတော့တော်တော်များများလည်းအရင်ကသုံးကြပါတယ်ဒါပေမဲ့ဒီပရင်ပြုတ်စီကတော့ဒီထက်ပိုပြီးတော့ပိုပါတယ်အဲ့တော့လက်တွေ30ကြည့်ကြောက်ဖို့ကျွန်တော်ဟိုတိုက်တွန်းပါတယ်ခွေးလို့ထွက်လာတယ်ပေါ့ကျဲတယ်သူတည်းကကျွန်တော်တို့အဲဒီကျွန်တော်ထုတ်ကုန်ထဲမှာနာမည်ကြီးတာတန်လိုက်စီပေါ့နော်တန်လိုက်စီဆိုသူကလေငန်းလေဖြတ်သမားတွေသူပျောက်ကင်းနေပေါ့လေငန်းလေဖြတ်သမားတွေတောင်းနေလေဖြတ်တဲ့ယောဂအခုဗမာနိုင်ငံမှာလူတွေအများစုကလည်းဒီ80ရာခိုင်နှုန်းကလေငန်းဖြတ်တယ်လေဖြတ်တယ်ကျွန်တော်ဒီတန်လိုက်စီဈေးကြတော့ဒီသူကသွေးကြောတွေဒီအာယုံကြောတွေသွေးကြောနော်ပြောတော့လေကြောတွေပွင့်စီတော့နောက်ပြီးတော့ကျွန်တော်ဒီခုနအခုပြောတဲ့တဏ္ဍခါပေါ့တဏ္ဍခါကတတိယကျွန်တော်ဘာကောင်းလဲအပူကိုနိုင်တယ်အဲကျွန်တော်စဉ်းစားလေပြုံးစီတို့တန်လိုက်စီအကောင်တော့ပယုံနဲ့ဆက်ထားတဲ့ဆေးတွေဆိုပူတယ်ပြီးတော့ကျွန်တော်စဉ်းစားအေးတဲ့ဆေးတစ်မျိုးကိုထုတ်ချင်တော့ပေါ့ကျွန်တော်စဉ်းစားတော့ကတဏ္ဍခါကိုသွားတွေ့တယ်တဏ္ဍခါဆိုကျွန်တော်တို့ရိုးရာဖြစ်တယ်နောက်ကျွန်တော်တို့ထုတ်ဖို့ဖြစ်တယ်အဲ့ဒါကျွန်တော်တဏ္ဍခါနဲ့ဒီပယင်းနဲ့ပေါင်းပြီးတော့ပယင်းတဏ္ဍခါစီလို့ကျွန်တော်ခုနအခဲထုတ်တယ်အနှစ်ထုတ်တယ်အရေထုတ်တယ်အဲ့တော့ဒီပယင်းတဏ္ဍခါရဲ့အာသာကျတော့အပူနာယောဂါတွေအပူယောဂာလေးဆိုတော့တော်လေးကိုနိုင်နေတာတွေ့ရပါတယ်ကျွန်တော်တို့စီမှာတော့ကျွန်တော်တို့ကဒီပရင်ရဲ့ဒီတံမိုးရှိပုံမသိသေးဘူးမသိသေးတဲ့ကျွန်တော်တို့ကဒါကိုပေါ်ထုတ်ရတာအတော်ကြီးကဈေးကွက်ပိုင်းဒါနိုင်ငံတော်အနေနဲ့ဈေးကွက်တစ်ခုချပေးနိုင်လို့ဆိုပုံကောင်းတယ်ဈေးကွက်ဆိုတော့အများကြီးလောက်ဆောင်လို့ကျွန်တော်နေရာတစ်ခုလေးပေးမယ်ဒီနေရာမှာပရင်တိုင်းရယ်ဆိုင်ကနေလာဖွင့်ချင်တဲ့လူလာဖွင့်အခုကဘလို့ဖြစ်နေပရင်ကိုပရင်ကတော့သူကចောင်းမြတ်ဥပဒေမှာသူကចောင်းမြတ်ရန်နာအနေနဲ့သူထည့်သွင်းလာတယ်ထည့်သွင်းလာတဲ့အခုဖြစ်နေတဲ့ပုံကပရင်တဲ့ဒီကျွန်တော်တို့ဒပိုင်းတနိုင်လောက်တဲ့လူတွေပရင်တည်လာတယ်ဖန်စီတွေရှိနေတယ်ကျွန်တော်ကြားတယ်ဒါကိုစနစ်တကျအလိုက်ရှင်လေးပေးပြီးတော့သူတို့ဒေသခံတွေပေးလုံမယ်ဆိုရင်ဒေသခံတွေလည်းဒါသူလုပ်ငန်းဒပိုင်းတနိုင်လုပ်ငန်းတွေဖြစ်